Learners Summer Program Certificate Awarding Ceremony. It's so nice to see all of you here today. We've had to learn a fun time, learning new things, making friends, trying cool activities. Today, we're here to celebrate everything we've done together. Firstly, I'd like to say big congratulations to all the students and parents. Tomorrow's Starfish Education Day, Summer Program Lego, March 3 ရက်နေ့ကနေစပြုပြီးတော့3လနီးပါးအတူတကွပျော်ပျော်ရွှင်ရွှင်လေ့လာသင်ကြားခဲ့တာဒီနေ့မှာတော့ဒီ program လေးရဲ့နောက်ဆုံးနေ့ကိုရောက်ရှိလို့ရပါတယ်ဖြစ်ပါတယ်ဒီကာလအတွင်းမှာတသားမင်းလေးတွေလည်းပျော်ရွှင်ခဲ့ကြလိမ့်မယ်လို့မျှော်လင့်ပါတယ် Are you happy? Yes. I'm happy. အခုတော့ summer 3လတာပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ဘာလုပ်ရမလဲဆိုရယ်မေးခွန်းတချို့ရှိလာမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျမတို့ရဲ့ founder တူဖြစ်တဲ့ဆရာမမတူတူလွင်ကအသေးစိတ်ရှင်းပြအောင်မှာဖြစ်ပေမဲ့ကျမအနည်းငယ်အချင်းချင်းပြောချင်ပါတယ်လို့ကျမတို့ Young Learner Program မှာဆိုရင်အပိုင်းနှစ်ပိုင်းရှိပါတယ်ဟိုဘက်မှာတော့ Premium Beginner Program ရှိပါတယ် Premium Beginner Program မှာသူက level 3ခုရှိတယ် level တစ်ခုချင်းစီတိုင်းကို A နဲ့ B ခွဲထားပါတယ်Premium Beginner Level ပြီးသွားတဲ့အခါမှာကျမတို့က Young Learners Program ကို join လို့ရမှာဖြစ်ပါတယ်ဒီ Young Learners Program မှာဆိုရင်လည်း Level 1ကနေ90ရှိပြီး Level တစ်ခုစီမှာ A နဲ့ B ခွဲခြားထားပါတယ်ဆိုတော့ကျမတို့ကဒီဟာပြီးတဲ့အခါမှာ Starfish ရဲ့ online class လေးတွေရှိပါတယ် join လို့ရပါတယ် In person မှာကျမတို့အကျိုးကျေးဇူးလေးတွေရှိတယ်လို့online တက်တဲ့အခါမှာလည်းရရှိမဲ့အကျိုးကျေးဇူးလေးတွေကိုဖော်ပြပေးချင်ပါတယ်အဲ့ဒါကတော့သူတို့ကအိမ်မှာပဲတန်တင်ရတဲ့အတွက်ကြောင့်မလို့တခြားသူတို့တင်ကြားရမယ့်တခြားအရာလေးတွေအတွက်ပို့ပြီးတော့အချိန်ပေးလာနိုင်ပါတယ်ပြီးတော့ကိုရိုင်းဒီသင်တန်းကိုစိတ်ပါဝင်စားစွာတက်ရောက်ရမှာဖြစ်တဲ့အတွက်ကြောင့်ကိုတာဝန်ယူမှုလည်းရှိလာမှာဖြစ်ပြီး independent ပေါ့နော်သူများရဲ့အမိခိုမပါဘဲနဲ့စာကိုလေ့လာသင်ကြားသင်လို့လည်းအကြောင်းသားလေးတွေဖြစ်လာမှာဖြစ်ပါတယ်လို့သူတို့ကနောက်ဆိုရင်တော့ lifelong independent learner လေးတွေဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီသင်တန်းပြီးတဲ့အခါမှာလည်း Starfish ရဲ့ online သင်တန်းလေးတွေရှိပါသေးတယ် Saturday Sunday in person class လေးတွေလည်းရှိပါသေးတယ်လို့လာရောက် join ဖို့လည်းဖိတ်ခေါ်ပါတယ်နောက်ဆုံးနေ့မှာတော့ထပ်ပြီးပြောချင်တာကတော့ all of you big congratulations on your success and I would like to wish all of you the best of the best in your learning journey thank you very much